ကျွန်တော်တို့ကျေးရွာသူကျေးရွာသားပေါင်းတို့ခင်ဗျာကျွန်တော်တို့ကျေးရွာမှာအခုလိုညမိတို့တပည့်တို့တော့နေ့ဒီမှာရွာထဲမှာလက်နေပြီးတော့သနာပြလာတို့တရွာလုံးမှာရှိတဲ့ရွာသူရွာသားပေါင်းတော့နိုင်နိုင်နဲ့လူငယ်လူလက်လူကြီးပေါင်းတို့တော့ကျွန်တော်တို့ပူးပေါင်းပါဝင်ပြီးသပိတ်စင်တော်ပြီးပို့ကျွန်တော် ဒီနေရာနေ့မြေတားရက်ခံပါတယ်ကျွန်တော်တို့လူရင်းအားနေနေပါတယ်လူရင်းအားနေတဲ့အတွက်ကျွန်တော်တို့လူရင်းအားများအောင်ကျွန်တော်တို့ပါဝင်ပူးပေါင်းဆောင်ရွက်ပေးဖို့တိုက်တွန်းလိုပါတယ်ကျွန်တော်တို့မျိုးပေါ်တွေပါဆိုလို့ရှိရင်เนาะအသက်ပေးပြီးတော့ကြီမကြောက်တမ်းမကြောက်နေကျွန်တော်တို့တိုက်ပွဲဝင်နေတဲ့တိုက်ပွဲဝင်ပြီးအသက်ပေးသွားခဲ့ရတဲ့ဒီမိုကရေစီသူရဲကောင်းတွေရဲ့မျက်နှာလေးတွေကိုထောက်ပြီးတော
Jangan lah sana dia ada cima, pawai buang bejau. Jadi dunia ni, orang tidur lupa dekanya.